ဒီငါလိုမသားလေးယောက်ဟာသူတို့အဖေမွေမျက်လုံးမျက်နှာကိုမှမထောက်စလာတဲ့ကစောက်ဆေးထိုးနေပြီးဒီငါလိုမမတ်စမန်းကလေးပွဲမဆရသေးဘူးသူညကြီးကောပြနေတာဒီငါလိုမသားဒိုင်းလော့ကလေးထွက်လာတဲ့စပဲကလေးစပဲနဲ့ငါလိုမချောင်ကလဲသေးချင်နေတာနဲ့တက်ပေးလိုက်တယ်ချောင်ကြီးခတ်များမချောင်နိုင်ပဲမှောက်ကြီးသွားတယ်ငါလိုမတိုင်းလောကဆလာရဲကတည်နေပြီးငါလိုမဗလာမွန်ကလေးအဖော်လိုက်တည်တယ်နေမျိုးချောင်ကလည်းဗမာလိုကြီးသူညနေလာပြီးကန်ချသွားတယ်ငါလိုမသမီးလေးစုရှင်ကလည်းတလွဲတွေကြီးပဲငလိုမချောင်ကိုနောက်ငါလိုမသမီးလေးစုရှင်ကလည်းတလွဲတွေကြီးပဲငလိုမချောင်ကိုနောက်တစ်ခါနိုင်ရန်ပိတ်သက်ခိုင်းလိုက်တဲ့ချောင်ကြီးနှက်ပြောင်ခွီးသွားငါလိုမဗလာမွန်ဂရီထွီကလီလိုပေါက်သွားငါလိုမသားလေးမော်စကိုကလည်းဖေကြီးကိုသူညတိုင်းတီးနေတာကိုကြည်ကောင်းနေတာငါလိုမချောင်ကြီးကိုနောက်ပြန်တီးပေးလိုက်တာတားလေးမော်စကိုကလန်ကိုလီလိုပေါက်လိုက်တာလေးတွေဖြစ်သွားတယ်ငလိုမအဖာလေးကိုစိုးသွားဖြဲတာဖာရယာကပြန်သူညအိုဖြဲလိုက်တာပါဆယ်ကြီးနဲ့ဖာကြီးနှစ်ကောင်ပါသွားတယ်တားလေးဗလာမွန်ကဖေကြီးမဆောင်ပဲသူညရင်တီးလိုက်တာတမလုံးပါရောက်သွားနောက်ဆုံးမှာအဖာစားပေးရပြီးငါလိုမကိန်းလဲရှမ်းသွားပါတယ်ငါလိုမတော်သားတွေလီးပါပဲ